วัดเชียงตาตาลูกเดียนี่มาเมียนาติสีอ่ะยังอยู่ป่าเนาะเมียนาติสีจังวัดเชียงเจ้าตาลูกเมียนาติสีจังเลยวัดเชียงทวดดีอันทาลีอาจารย์ทอตะเลดีสับยาลีดียาวเจปิลูซีเย่ตะเลดีชูลียาวเดมุ้ยเนี่ยเป็นเนาะตะเลดีอาโรชีเลมุ้ยเดกว่าพี่ว่าตาเลวินเนี่ยตาเลเจเนี่ยอีเย่บอเนาะถ้าจะรอพี่สีถ้าสีอะไรอ่ะมาดูเพื่อนคนนี้จะไปเลยจ้าบอเนาะทาลีเดียยิ่งชูสับยาแล้วเราจะสตอชีเอยิ่งชูสับยาอีเดมาส่วนภาษาลิงลีใจเดพี่ตะเลดีใจเดเลสเลใจเดพี่ว่าไม่ส่วนเนาะกงน้องน้อยใจไปบอเนาะไอ้เที่ยวมาอากูเลชิทรัมป์เนี่ยบาสเซลินเลียเรามาสู้กูอากูที่เราไม่ต้องจีอาดีกูต้องนอนต้องจีไม่บอเนาะโอเคถ้าเราพิสิชียาลีพิอาราพิเลพิโอกูย่าแบบมาบาสเซทงไม่ถ้าเราขนาดนี้ยังไม่หาเสร็จเลยมาจีฮงไปกันเลยคาสีตรงนี้บอเนาะไอ้มาไอ้ลายยาสีไม่พีบ้ากูที่มาเดี๋ยวสาลีลีกูจ้ารอเลยโฮซาลงไปอะไรตูเดปังไว้บ่เนาะบลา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 สุบิวปังมาเมเนาะซีนนี่ตัดตัดไล่ปังมาซีนตัดตัดเลยบาร์เลยสถานีแบบฮู้ฮู้เข้าดีกว่าเนาะไอ้ลุลุซีนตัดไล่มาจิ๋วไอ้ไปช่วยเนาะลีจี้อาวุธใส่จี้อาติดแบบมันลาตัดลุไปเนาะลุเลยมาติวขันซ้ายอาบัดที่ปนเนาะตัวอาเล่เวมิงลาบาชีวิธีแบบนี้นี่ก็สมัติยูทูบชาแนลนี้อันนี้เพียงเลยจิ๋วสุดในไปกูว่าเราเนี่ยสนานายจอดว่าบาร์บี้เอชกุลีลีทูบีตัวบาร์บี้สกินเกอร์มันลูกกาดีบุเปียบุเลยเนาะวิดีโอนี้จะคุ้มมาโอ้ปุ่มมันตายสูงลุ่ยเนาะสายนี้ไปไปบีบไว้สุดสกินเกลือไลก็สกินเกลือปีเรามาปัสสาวะทุกเดือนช่วยเนี่ยบุเนาะไอ้ลมอยู่ในลมเดียวกูว่าเราลมเราตัวกูสุดาสังเครลินทาราบุเนาะสังเครลินทาราตัวตัวลีเลจ้าวไอ้บุเนาะแล้วว่าปัสสกินเกลือมากูมันลูกกาดีเนี่ยปัสสกินเกลือมันลูกกาดีบุเนาะดีลูกอันนี้ทานมีอยู่ดีมาดีลูกลีเป็นยังไงพามามันลูกตัวกูนี่นี่ทานนี่เราไม่สุดมาเบเนี่ยแบบสกินเกลือซาลูกบาร์เมอไอ้ลมอยู่ลูกตัวมาเป็นสิ่งพิมพ์มาสกินตัวกาลีเนาะโอเคถ้าส่วนยีเนาะว่าฉันจะบอกว่าเนี่ยนั่นจะสิวเป็นลมอยู่สันนิษฐานอยู่มันเลยสวาลีพิมพ์เมที่แบบน่าอุ่นมาด้วยเนี่ยอะไรเดียวเนี่ยนั่นจะสิลีเนาะไอ้เนี่ยนั่นจะสิลีเดียวอันนี้ก็ตุ๊ดๆเห็นตัวจีจามเองเนาะอ๋อจากาจารอดีนัดดันบ่เนาะนัดดันมา GM solution ตัวหน้าดีอาการงานเลยลูกชิ้นเจน่าลีดีอารมณ์เนี่ยนัดตัดสีลีดีบ้านเนาะถ้าเราพิสิทธิ์เนี่ยนัดตัดสีหัวบาลีมาเลยเนี่ยนัดตัดสีลีดีเนาะอันนี้เทกามาอากูอัดเตยท่าเดเนี่ยนัดตัดสีลีเนี่ยไม่ใช่ปีบ้านเองเนาะไม่ใช่ปีเอสุรากาเลยที่การอ่ะที่มันที่ตีลีเลยใช่เนาะที่ฮาลีจะมาเทียบว่าไหมที่การ์การ์ทวัชเชตัดตาสีเนี่ยเนี่ยติดสีรูปย่อยปุ๊บแม่นี่เนาะไอ้ทว่าฉันตัดตาสีเนี่ยเนี่ยติดสีโอ้เบลูลีตัวมันเลยสุราลีติดเชื้อจีจีอ่ะเนาะที่เนี่ยติดสีลีดีป่ะทีนี้ยูการ์เนี่ยเนี่ยอากาศอะไรเช่นนี้ปนเนาะยูการ์ลีเนาะสรุปนักขันนี่สรุปเช่นไรแล้วว่าจะตัวทีนี้ส่วนใหญ่ที่ชอบสุดท้ายละที่ชอบลีต้องมีอยู่ไปสุดท้ายละไอ้ที่ชอบสุดท้ายละมาจะตัวปนเนาะสรุปกูเปลี่ยนไหมเนาะยันนั่นที่สิวลีกูรู้เห็นเปลี่ยนไหมยันนั่นที่สิที่ฮาลีที่ซาลีเอเซลีที่ฮาลีปนเนาะที่ยูซาลีท่าลีโอมันนั่นเนี่ยตัวตรงไหนจ้ะอาสาวันนั้นติดที่มาทำอยู่ถ้าปุ่มมันตรงนี้อ่ะถ้าองค์ยาแบบตรงนี้พี่ลูกเห็นสีดาฟิโอมันแบบตรงนี้อาเซนีพี่นี่พี่เลยพี่โอ้สีดาฟิอากงว่าแล้วกงเลยกงว่าอ๋อมันทุบเอาดิถ้าเล่นยันนั่นจะสีเบสุพี่โอ้ทุบเต็มอยู่เลยมันนั่นยาตัวตรงไหนถ้าลีอาตาเนเน่เช่าลายเลยพี่โอ้วัชันทัวร์ลายวัชันตาตายยันนั่นจะสีตรงนั้นเนาะที่ก้าวเลยดิสเกียบอ่ะเนาะ pH เป็นแล้วมันยี่เลยวัชันทัวร์เด็ดตัวเนี่ยดูทวนี่อ่ะเนาะว่าเช่นไอ้หลุมอยู่ซอลี่ยังก้าวในเมียนะติสีอูรามาตรงนี้มาหิว่าเช่นทวดิกูรู้เนาะอตาริฉาวอยู่ลี่เนาะไอ้ดอกูว่าว่าเช่นเปียผู้ด้วยทากะทาบิเมียนะติสีตรงเมซอหิเมียนะติสีโอ2မျိုးตรงน่ะปูก้าวเนี่ยเนาะมะแน่1မျိုးพี่ญา1မျိုးไอ้หลุมนี้ตรงน่ะปูပြီးတော့ก้าวเนี่ยညာဘက်ကိုဆိုရင်ဒီလိုမျိုးနည်းနည်းပြင်းတဲ့မျက်နှာသစ်ဆီလေးတွေတုံးပြီးတော့မနှက်ဖက်ဆိုရင်ဒီလိုမျိုးပျော့ပြားမှုညံ့တဲ့မျက်နှာသစ်ဆီလေးတွေတုံးပြီးတလဆိုင်အခုတုံးနေတဲ့မျက်နှာသစ်ဆီလေးတွေပြပြီးမယ်ဒါလေးကရောစင်ပဲကခြေဖောင်လေးဒါလေးကိုမနှက်ဖက်တုံးနေပြီးလို့ရှိရင်ဒီခော့ဆိုင်ရဲ့ဆာလီဆာလေးလေးကိုကြာတော့ညာဘက်တုံးနေအဲ့လိုလေးအခုတုံးနေရတော်တော်လေး
ซิมปี้บาดิปอนเนาะไอ้ไอ้หลูนี่ก็ဖြစ်နေပေါ့เนาะလောလောဆယ်လက်တလောအချင်းနေရကြပါလीအတီတော့တလက်စာရေအာအတိတ်ရောက်တယ်ဒီခေါ်စာရေကမျက်နှာတဲ့၃မျိုးအကြောင်းလေးကိုထည့်ပြောသွားမယ်เนาะအဲ့ဒါလေးကိုပြောရရင်အကြောင်းရင်းရတော့ဒါဝါချန်ကိုတတ်တာခြင်းနေဆိုရင်အတိတ်ရောက်တဲ့ထဲကနေဘာလေးတွေသုံးမလဲเนาะအဲ့ဒါလေးတစ်ချက်ပြောမယ်ပထမဦးဆုံးအနေနဲ့ပြောချင်တာကဒီ coming from cleanser ပေါ့နော်အဲ coming from cleanser ဆိုတော့သူရခန့်သူက coming ဖြစ်တယ်ဆိုတဲ့အတွက်ကြောင့်လုံးဝ come ဖြစ်တယ်လေညီမရောင်ရံတက်တာကြီးတက်တာကြီးအဲ့မှာအ skin type အနေနဲ့သွားမယ်ဆိုရင်ဘယ်လို skin မျိုးဖြစ်ဖြစ်ရတယ်နော်အဘယ်လိုပဲဖြစ်ဖြစ်ဘယ်လို skin မျိုးဖြစ်ဖြစ်ရရဲ့ skin concern ဆိုရင်တော့သူကเออซาลิซาลิแอซิดบายด้วยจ้ะชุยบอกเจียตะตายซาวะฉันตะตายပြီးလို့ရှင်မျိုးစုံပဲกว่าซาลิซาลิแอซิดရဲ့ဒီကောင်းချူးတွေပေါ့เนาะซาวะฉันတို့ชุยบอกတို့อ่ะဒါအဓိကပဲဆိုတော့အဲ့ဒါလေးတွေตะตายချင်းไก่วายจ้ะအဲ့ဒါလေးตะตายပေါ့เนาะအဲ့ပြီးလို့ရှင်သူကဆန်တေလာเนาะဆန်တေလာဘိုင်းด้วยจ้ะလောวะกว่าสกินเบอรี่อ่ะမပြတ်စီပြီးမပြတ်စီစီပင်းနေဝတ်ချံဒီအစီဝူတွေကိုတတ်တာစီရင်သူ့မှာဘလောက်ပါဆန်ပါလဲတစ်ချက်ပြောမယ်ဆာလေးဆက်လေးအစစ်က 0.5% ပါတယ်ဆန်တယ်လာကွန်ပလက်စ်ကွာဟိုလောဝစကင်ဘယ်ရီအောင်အရန်ကောင်းမွန်စီဥမာဆိုရင်လက်ဘလီကပန်းရောင်စီလုံးနဲ့မတ်စ်လေးခဏလေးနော်အရန်ဝေးဝိုင်းဘလို့မှအဲဘလို့မှကြည့်လို့အဆင်မပြေတော့ဒီမာတမအပန်းအောင်စီးလို့မက်စလီအဲ့ဟာအေးဆိုလေလုံးဝတကယ်စံတဲ့လားနေပြီးဒီ complex ဒီပဲပေါ့နော်သူတို့ရ skin barrier အရန်ကောင်းစေတာနော်အာညီမြန်းရောက်ရဲ့နာဝချက်စီအကုန်အကုန်တတ်တာစီကွာပြီးတော့သူက found type ဖြစ်တယ်အဲ့ခေါ်စာရဲ့ found ဘလို့ကြိုက်လဲဆိုတော့ကွာအတုံးခံနေနည်းနည်းလေးညှက်လိုက်တာနေအမြုပ်တွေအများကြီးထွက်လာအဲ့တော့မျက်နှာစစ်စီတပူဆိုတက်မိပြီသုံးလေရောပဲเนาะအော်တလက်စာရေပြောချင်တာဒီခေါ်စာရေ brand ကအဲလောကာလီ free fragrance free eco free လောကတကယ်ဝင်လေ vegan friendly လည်းဖြစ်တယ်ကွာအဲ့တော့ဘယ်လို skin မျိုးဖြစ်ဘယ်လိုသူမျိုးပဲဖြစ်ဘယ်လိုသူမျိုးပဲဖြစ်စိတ်ချလက်ချနေသုံးလို့ရရေ brand เนาะအဲ့ဒါအောင်မှာဒါလေးဆိုရင်အချွေးပေါက်ကျစာဝတ်ခြံဝတ်ခြံစီဘူးညီမရရအကုန်အမာယုကစာအကုန်လုံးတတစီရေတခုပဲသူကနေတိုင်းတော့တုံလို့ရရေကွာဒါမဲ့လေဒီလိုဟာမျိုးလေးတွေကိုညပဲပဲသုံးစီခြင်း ਨੇ မနက်ဖက်ဆိုရင်တော့ဒီလိုခက်ပြော့ပြော့ simple လေးတွေကိုသုံးစီခြင်းပါတယ်เนาะဒါကတော့မနက်ညအဲ့လိုလေးတွဲသုံးမယ်ဆိုရေလေမိုက်တယ်ပေါ့เนาะကြကြရလေဒီလိုမနက်ညတခါဝေထိုင်းအကြာကြီးအသုံးခံနေကိုတွေးเนาะကိုတွေးအကြာကြီးအသုံးခံနေအားကြောင့်ဟဲ့မျက်နှာစစ်စစ်နှစ်ဘူးရောင်သုံးရမှာလားဆိုပြီးတော့ထင်းမနေနဲ့အရန်ဝင်ကြရဲတမိပဲထုတ်ထားပြီးမိရောပဲเนาะအဲ့တော့ဒါတခါဆိုတခါပါပဲเนาะအဲ့လိုမျိုးလေးပေါ့เนาะဒါလေးဒါက coming from cleanser ဒီဥစ္စာလေးရတာပထမတစ်ခုပြောပြတာပြီးရင်နောက်ထပ်တစ်ခုပြောမယ်နောက်ထပ်တစ်ခုခါကြတော့ဒီမှာဒီဟာလေးပေါ့เนาะအဲဒီမှာ Sika 7เนาะသူကကြတော့ Sika cleanser အဲ့တော့ Sika နဲ့တည့်တယ်ဆိုရင်ဒီဟာကြီးကိုသုံးကြည့်ပါလို့เนาะရဲရဲကြီးကိုအမကနေတပါပဲပေါ့နော်ဒါကတော့စီကာကလင်းစားလေးသူ့ရဲ့ packaging ကအစာလေးအဲ့လိုတည်လာသူ့ရဲ့ရန်ချို့ကောင်းနေဒီခေါ်စာကြီးရဲ့ဒီ packaging ကကြောက်ရေ150မီလောက်ပါကွာ pure fit ပေါ့နော် pure fit ဒါသူ့ series လားလေ pure fit series ပေါ့နော် pure fit ကလင်းစားလေးပါနော်ဒီမှာရုပ်စာလေးပါနော်သူကိုဘလို့ skin မျိုးတွေတုံးလို့ရလဲဆိုလို့ရှိရင်သူလည်း all skin type ရရဲ့အရန် sensitive ဖြစ်တဲ့ skin အစားရတဲ့အဲပြီးတော့ဝတ်ချက်အစီဘူးထတ်တတဲ့သူတွေညီများရရန်တတဲ့သူတွေအကုန်လုံးရရဲ့မသိလား pure fit မှာ sika complex က9မျိုးတောင်ပါတယ်ဒီထဲမှာ3မျိုးပဲပါတာနော်ဒီထဲမှာ9မျိုးတောင်ပါတယ်ဒီမှာတစ်ချက်ပြပေးမယ်ဒီမှာခဏမျိုးတောင်เนาะဒီကောင်ကပိုကောင်းနေအဲ့တော့ကိုကစီကံနဲ့တည်တယ်เนาะလုံးဝရေရေးစီကံနဲ့တည်တယ်ဝါချန်စီဘူးလဲရေလေတတခြင်းနေဆိုဒီဟာကိုမျက်စိမိပြီးတုံးလိုက်တော့တည်လားဒီဥစ္စာကိုလေမျက်စိမိပြီးတုံးလိုက်တော့စီကံနဲ့တည်တယ်လုံးဝရေလေမဟာရရားကိုတတခြင်းနေဆိုဒီဟာကိုမျက်စိမိပြီးတုံးเนาะဒါပဲမြင်ရပါပဲတုံးစီခြင်းနေခေါ်စာရေးကိုလေတနင်္လာပြင်းတော့လीတိလာမနက်ညသုံးမယ်ဆိုရင်ဒီလိုအချိန်မျိုးမှာဆိုအသား6တောင်မှာဆိုလို့မနက်ဖက်ကိုဒီစင်ပေတွေကကိုနဲ့ကန့်ညီတဲ့ဟာသုံးဒီနှစ်ခုဘယ်လိုရွေးရမလဲဆိုတာလည်းပြောပြပါရင်ဆိုထပ်မပြောတော့ဘူးเนาะဒီနှစ်ခုတွေကခြိုက်တာသုံးကိုနဲ့အစင်ပြေတာသုံးပြီးရင်ညဘက်မှာဒီလိုကလင်းစာမျိုးနဲ့တက်ပြီး
ชีเลไม้เดนเนาะติปิเนาะติปิดีโอซาเลติปิวาชันสีบุตาอาญายว่าดีนะกูอยู่ยาขั้นนี่มั้ยสมมุติวาชันสีบุญาเอสิกาเนี่ยเตะเลยสมมุติดีพิวาฟิกดีสิกาลิอยู่ตรงแต่ชั่วซาลิซาลิแอซิดเนี่ยไม่เตะอูเนาะซาลิซาลิแอซิดเนี่ยไม่เตะผู้สมมุติดีสิกาลิตรงปอเนาะดีหาลิตรงด่าไปไว้เอ้มาลาไปกูอ่ะวาชันสีบุไม่เข้าป่าวดีใต้นี่เป้อตา6ตาตะตาจินะ normal to dry skin เนาะโหยันละติสีตรงบัวแล้วရှင်กูอ่ะรู้မျိုး skin โหนี่ฉะๆจริงဖြစ်เนี่ยไม่ใจปูอะยังโห hydrate เยอะแต่อะยังผิดไปโหลเนี่ย cleanser ยวยนี่เยชูจี้ cleanser ตรงดี cleanser ก็อกูซ้อมล้วนแต่กูอะยังๆอเซมพี่เยปี้กูอ่ะอัตแยยยาล่ะโหดี skin ก็เนเนลีရေတက်ခန်း6လိုက်လို့ခံစားနေရပြီဆိုရင်ဒီ triple moisturizing ပေါ့နော် hydrating moisturizing cleanser လေးကိုသုံးချပါအခုဆောင်းတွင်းအတွက်လည်းအရန်ကိုတင့်တော်ပါလေလို့နော်ရေတက်လေးလည်းဖြစ်ပြီးတယ်တစ်ပြီးသွားလို့ရှင်လည်း skin လေးကဆူဆူဤလေးကြံခဲ့အမှန်တော့ရေတက်ဖြစ်ပြီးတာသူကတစ်ခုတည်းတောင်မဟုတ်သုံးခုတောင်ပါတာကွာ vitamin B5 လေးပါရကွာသူကအရန် hydrate ဆိုပြီးတော့ရှယ်ဖြစ်ပြီးတာအရင်မိတ်တယ်မျက်နှာတိပြပါလို့ရှင်ဆူဆူဤလေးနဲ့ကြံခဲ့တာကွာဝါချန်တမမဟုတ်ဘူးအသား6နေတာဟုတ်ပဲခုချင်းနေမျက်နှာတိပြပါရင် skin အလုံးက drying ကြီးဖြစ်သွားတာကိုမကြိုက်ဘူးဆိုရင်ဒါလေးကိုသုံးပါနော် tree true လည်းမရှိဘူးတိုင်းလေးပဲခေါ်စာရဲ့ brand ကသုံးချင်းနေ skin မွေးချောက်သွားတာလည်းမကြိုက်ဘူးဒါလေးသုံးနော်ဒါလေးသုံးပါလို့ okay ဒါကတော့မျက်နှာတိစီသုံးခုပြီးရင်ဒီတိတိလေးနှစ်ခုလာမယ်ပေါ့နော်ဒါကတော့ lobby ရဲ့ good morning j cleanser ဆိုတဲ့အတိုင်းပဲမနက်ခင်တပီးရမှာပေါ့နော်မနက်ခင်ဆိုတာတကွာ तू ကပျော့ပြောင်းနှူးညံ့လို့သူ့ကိုအဲ့လိုမျိုးဟိုဗာလေ morning cleanser ဆိုပြီးပြောတာသူ့မှာလေ night cleanser လည်းရှိရည်တိလားဒီ showroom မှာတွေ့ခဲ့ရကွာတိလား night ညဘက်ဟာလည်းရှိရည်နော်အာပြီးလို့ရှိရင်ဒါလေးကတော့ salicylic acid daily gentle cleanser အရင်နှူးညံ့ပျော့ပြောင်းပြီးတော့နေ့တိုင်းသုံးလို့ရတယ်လို့ပြောထားရင်နော်ဒါပေမဲ့လေသုံးပါတယ်နေ့တိုင်းဟဲ့ပြောမယ်နေ့တိုင်းသုံးတယ်ဒါပေမဲ့ညဘက်ပဲသုံးတယ်နော်မနက်ဖက်မသုံးမနက်ဖက်ဆိုရင်ဒီ simple လေးသုံးနေအဲအဲ့လိုလေးသုံးအရန် simple ရေအဲ့တော့အနှစ်ချုပ်လိုက်မယ်ဆိုရင်အာမျက်နှာတစ်စီကိုကိုကဝါချန်တတာဖို့ဘယ်လိုရွေးမလဲဆိုရင်မနက်ဖက်ကိုပျော့ပြောင်းလို့ညလုံးနဲ့မျက်နှာတစ်စီနဲ့တက်ညဘက်ကိုဒီလိုမျိုးဝါချန်တက်ပြီးတဲ့မျက်နှာတစ်စီနဲ့တက်နော်အဲ့လိုလေးပုံမှန်လုပ်ပြီးမနက်ကိုညကိုဝါချန်တက်ပြီးရတယ်တက်မယ်ဆိုရင်ရေးလေပြင်းနေပေါ့နော် skin အတွက်ကလေအဲဒါကဒီမှာမလို့အလို့သေးချာကြီးပြပြတာပေါ့နော်ဟိုတတိုင်းအဲ့လိုမျက်နှာစစ်စီရွေးပေးပါတော့ဘာလို့ကြာလို့ရှိရင်တော့အရင်အကျေတဝိရောမပြောတော့ဘူးပေါ့နော်ဒီလိုပဲရွေးပေးလိုက်တာပေါ့နော်ဒါပေမဲ့အဲကြည့်ပြီးသားလို့ဆိုရင်တော့ဒါတိသွားပြီဆိုတော့မလက်ပါသုံးရမလဲညပါသုံးရမလဲတော့ပြုမီးတော့မယ်ချင်းနေပေါ့နော်Okay ဒါဆိုရင်တော့အချိန်လည်းမရှိတော့ဘူးเนาะအဲ့တော့ဒီဗီဒီယိုလေးကိုကြည့်မြင်ပါမယ်အဆုံးသတ်လိုက်ပါတော့မယ်အခုလိုမျိုးအခုချိန်ဒီအဆုံးကြည့်ပြီးလို့လည်းကျေးဇူးများရေးတင်ပါရဲ့ဒီနေ့ကတော့ရုပ်လေးတော်တော်ကားသွားပါတယ်ပေါ့เนาะအားကြောင့်အဲကျေးဇူးတင်ပါတယ်လို့အချိန်နဲ့အားလုံးပဲတက်တာပါနောက်ထပ်ဗီဒီယိုလေးနဲ့ပြန်လည်ကြိုတင်ပါမယ်တည်ချင်တာရှိလို့ရှိရင် comment box မှာမိခင်လို့ရပါတယ်အချိန်ဒီအရန်ကြိုက်ပါတယ်တက်တာ